ဒီတခြင်းလေးရဲ့ဒီကတော့မောင်ဆွေနွယ်ဖြစ်ပါတယ်။မူရင်းတီဆိုခဲ့တာကတော့မေချိုဒါချိုပြုံးဖြစ်ပါတယ်။ချိုချိုပေါ့။ဟုတ်ပါတယ်။ကျွန်တော်တို့ကကျေးဇူးတော်နဲ့ချိုချိုပဲခေါ်ပါတယ်။ကဲပြန်လေဒီဆုံးမဲ့ဒေသန်ရှင်လေးကိုလည်းကြင်ညာပေးအောင်သမီး။ဟုတ်ကဲ့ပါ။ကျွန်တော်တို့ဒီတခြင်းကတော့မိမိချစ်သူငွေလာမင်းနဲ့နှိုင်းပြီးတော့ကဗျာတပုတ်လို့ရေးဖွဲ့ထားတဲ့အတွက်တက္
di tajin lile da praitat ye taung so mu ri le taik ko mya ba de nyama le mingla ba shin ha mingla ba shin oke tami oke na sin khan sa chi lai ma no oke ba shin praitat mya a lo le na sin pe ba au shin shi lai yin khat de ti yue chui de Me, do you have to?
ချို့ပြုံးပေါ့เนาะမေချို့ပေါ့မေချို့တိဆူထားတာလက်ကြပြီဆိုတော့ဒီတချင်းကတက်ကူတို့အကြောင်းသူအကြောင်းသားတွေရောတချစ်ပြတဲ့တွေရောတော်တော်နားဆွဲခဲ့တဲ့တချင်းဒီတချင်းမျိုးမိကသမီးရဲ့ကိုယ်ပိုင်ဟန်လေးနဲ့ပြန်ဆိုတာလဲတော်တော်ကောင်းပါတယ်ဟုတ်ကဲ့ပါရှင်ဒီတချင်းလေးကိုသမီးတို့ဒါတိမ်မွေးမှလဲဒါဒီချင်းလေးကိုတိဆူခဲ့မှုပါတယ်အေကရေကအခုထိပေါ့เนาะအများရန်တိဆူခွင့်ပေးတယ်မူရင်ဒ
yang udah dulu ni apa sih puema di sebelum biri memandu ni yang minta jauh lecuk cuma sih. Jesus ada mi? Okay, wah Jesus ni ada mari, mari.